စစ်ပွဲကိုအသုံးချပြီးအမျက်ထုတ်နေတဲ့ရေနံကုမ္ပဏီတွေကိုအခွန်ပြစ်ဒဏ်တွေချမှတ်သွားမယ်လို့အမေရိကန်သမ္မတကြိုးပမ်းနေကချိန်ချောက်လိုက်ပါတယ်။ရေနံကုမ္ပဏီကြီးတွေအနေနဲ့သူတို့ရဲ့စံချိန်တွေမျက်ငွေတွေကိုစားသုံးစရိတ်လျှော့ချရင်းနဲ့ထုတ်လုပ်မှုအကောင်းစရိတ်တို့အတွက်ရင်းနှီးမြှုပ်နှံမှုမလုပ်ဘူးဆိုရင်အခွန်ပြစ်ဒဏ်တွေချမှတ်ဖို့စီစဉ်ထားတယ်လို့အမေရိကန်သမ္မတကြ
SM Mobile နဲ့ Chevron တို့ဟာအမျက်ငွေစံချိန်တင်ရရှိတယ်ဆိုတဲ့သတင်းတွေထွက်ပြီးနောက်တရက်ကြာမှာဂျိုးဘိုင်နန်ကအခုလိုပြောတာပါဒီလိုအမျက်ပမာဏများများရရှိတာဟာရုရှားကယူကရိန်းကိုကျူးကျော်တိုက်ခိုက်မှုကြောင့်ရေနံစည်းကွက်ကမော့ကမာဖြစ်ပြီးရေနံစည်းအစမတန်မြင့်တက်လာရပုံကိုရောင်းပြန်ဟတ်စေပါတယ်ရုရှားစီကမတင်သွင်းနိုင်တဲ့အတွက်ဥရောပရဲ့စူးစီးရေးအစီအစဉ်ကြောင့်တဘာဝတငွေဈေးလည်းမြင့်တက်လာပါလေ။ရေနံကုမ္ပဏီကြီးတွေအမျက်စံချိန်တွေရနေတာဟာစစ်ပွဲကြောင့်ပွားပေါက်တိုးနေတာဖြစ်တယ်လို့ဘာနင်ကပြောပါလေ။ကုမ္ပဏီကြီးတွေအနေနဲ့အမှုဆောင်ရှယ်ယာရှင်တွေရဲ့ကိုပိုင်ချင်းမြောင်းတဲ့အကျိုးစီးပွားတွေထက်ကျော်လွန်ပြီးစားသုံးသူကိုညှာစီရှော့ချစီရေးထုတ်လုပ်မှုတိုးမြင့်ဖို့လှုံ့ဆော်တင်တယ်လို့ဘာနင်ကပြောပါလေ။စီးပွားရေးလုပ်ငန်းတစ်ခုအနေနဲ့ကုန်စင်းလုံးကြဆင်းအောင်မလုပ်ဆောင်ဘူးဆိုရင်သူတို့ရထားတဲ့လွန်ခဲ့တဲ့အမျက်တွေအတွက်အခွန်များများပေးဆောင်ကြရမှာဖြစ်တယ်လို့အခြားကန့်သတ်မှုတွေနဲ့ရင်ဆိုင်ရလိုက်မယ်လို့ဘာနင်ကဆိုပါလေ Total Energy နဲ့ Share Company တို့လည်းအမျက်အများကြီးရခဲ့တာကြောင့်ရေနံကုမ္ပဏီတွေစစ်ပွဲကြောင့်ပွားပေါက်တိုးနေပြီလို့ဥရောပမှာလည်းပြောပါလေရေနံကုမ္ပဏီကြီးတွေဟာဒီ3လပတ်ကာလအတွင်းမှာဘီလီယံပေါင်းများစွာအမျက်ထွက်ခဲ့ပြီးအဲ့ဒီအမျက်တွေကိုဈေးနှုန်းလျှော့ချရင်းနဲ့ထုတ်လုပ်မှုတိုးမြင့်ရေးတို့အတွက်အသုံးမပြုဘဲချမ်းသာတဲ့ရှယ်ယာရှင်တွေအတွက်ပဲအသုံးပြုနေတယ်လို့ဂျိုးမိုင်းကဆွဆွဲပြောပါလိမ့်